ရွေးကောက်ပွဲကြောင့်မြန်မာယူရာတရင်ကျမီးပုံးတွေထဲမှာခွတောင်းအယုတ်ပုံမီးပုံးတွေအခုလထဲမှာရောင်းအားတွေကောင်းနေပါတယ်စောနံသတင်းပေးပို့ထားပါတယ်ခင်ဗျာအခုလိုရွေးကောက်ပွဲအတွက်ပါတီပေါင်းစုံကစီရင်ဆင်းနေတဲ့ကာလမှာသတင်းကျရာသီစာဖြစ်တဲ့မြန်မာယူရာမီးပုံးလေးတွေထဲမှာခွတောင်းပုံမီးပုံးလေးတွေရောင်းအားကောင်းနေပါတယ်ခွတောင်းပုံမီးပုံးလေးတွေဟာတစ်ခုကိုကျပ်4000လောက်နဲ့မီးပုံးတွေထဲမှာဈေးအကြီးဆုံးဖြစ်ပေမဲ့ဝယ်သူအများများတယ်လို့သတင်းကျမီးပုံးအယောင်းဆိုင်ပိုင်ရှင်တဦးကပြောပါတယ်စကူဈေးတော့ဘိန်းဈေးတော့တက်တော့ပေါ့ရုပ်လေးတာလည်းနဲ့ဈေးတက်ပြီးွားတယ်ဒါပေမဲ့ကိုယ်လည်းတက်ပြီးရောင်းရတယ်ရောင်းရပါတယ်အခါရက်ဆိုတော့လေဒါလေးတို့ကလေးလေးတာဒါသဘောကျဒီနှစ်ပုံရောင်းရတယ်ကလေးတွေကိုလည်းမိဘတွေကပေါ့နော်တစ်နှစ်မှတစ်ခါဆိုတော့လေအခါပေါ်ဆိုတော့ပေးကြတယ်ဒီရိုးရာရုပ်လေးတွေပဲပို့ပြီးဝယ်ပေးကြတယ်ကိုတယောက်ကလာတဲ့တက်ခဲနဲ့ထဲတဲ့ပစ္စည်းတောင်သိမ့်မြောင်းရောဒီနှစ်ကတော့လေခေါင်းရုပ်လေးတွေကလေပို့ရောင်းရတယ်ပေါ့ဒါပေမဲ့တောင်းကောင်းတော့အတားအကြီးလဲသူကမထွက်သေးဘူးလေ10000လောက်ပဲထွက်သေးတော့ကိုလည်းအဲ့လောက်ပဲဝယ်ထားနေတာလေအခုဒီမှာတင်ထားတဲ့9000တော့ပုံသွားပြီနောက်ထပ်ရောင်းမှာပေါ့နော်နောက်နေ့တွေဆက်ပြင်ပြီးတော့ရောင်းအကာနန်းကြီးတွေပုံရောင်းရတယ်ဘာလို့ရွက်ောက်ပွဲနဲ့ခေါင်းလေးတွေပုံရောင်းအောင်မဲ့တဲ့ပုံပါရှိမတော့နည်းနည်းတော့ဈေးနေတယ်တရင်ကျမီထုံပွဲတော်မှာစင်မီကွက်တွေရောင်စုံမီးပုံးလေးတွေထက်တရုတ်ပြည်ကဝင်ရောက်လာတဲ့မီးပုံးတွေမီးရှို့မီးပန်းတွေပျောက်တွေကပို့ပြီးနေရာယူလာပေမဲ့မြမရွေရတရင်ကျမီးပုံးလေးတွေကတော့ရောင်းအပ်ကြမသွားပါဘူး။လောက်ကင်သူရှာပြီးဝယ်ယူသူများနေတဲ့ဒီမီးပုံးလေးတွေကိုရွှေဘိုကြောက်စဲကလေးတမူမြကြီးနားနဲ့မူဆယ်မျိုးတွေကအများစုမှာယူကြပါတယ်။ဒါပေမဲ့ပြီးခဲ့တဲ့လကမြန်မာနိုင်ငံမှာဖြစ်ခဲ့တဲ့ရေကြီးရေရှမ်းမှုတွေကြောင့်နေမျိုးတွေကအမှားတွေအခုချိန်ထိမရှိသလောက်ဖြစ်နေတယ်လို့တော့ပြောပါတယ်။ခုတော့နေဝေးတွေကအမှတယောက်မှမရှိဘူးမနစ်ကတော့အမှအနည်းဆုံး3-4ကောက်တော့ဒီချိန်ကျနေပြီဒီနေ့တော့တစ်ခါမှတယောက်မှမရှိနေတာမှဒီနေ့ရတော့ရေကြီးတာနဲ့လဲဆုံးနေတယ်မိုးလူဝကလည်းတကယ်ဝါထွက်တဲ့ညစ်ဆိုပြီးတော့တစ်ချက်ရတော့လဲရှင်ကြီးကြောက်ကြတာခါတယ်နော်တကူလာကလေးကလောက်ကင်လာခဲ့ကြတဲ့အဖြူတွေမိပုံးလေးတွေကိုအခုလိုတော့တလင်းလာရောက်ရင်အချောတွေဖြစ်အောင်လုပ်ကြပါပြီမော်တော်ကားတင်ပေါ်လေရင်ပြန်မြင်းလေဘလူးမမြက်ကွင်းစတဲ့မိပုံးမျိုးစုံဟာဈေးနှုန်း900ကနေ9000ကျပ်လောက်အထိရှိပါတယ်အရင်ကမန္တလေးမြို့မှာမြမရိုရာသတင်းကျွတ်မိပုံးလုပ်ငန်းတွေကို42လမ်းကုန်းကျော်တောင်ပတ်အကွက်140တန်လမ်းဘေးမှာတရက်ကလုံးနီးပါးလောက်ကင်ခဲ့ကြပေမဲ့အခုအခါမှာတော့သတင်းကျွတ်မိပုံးလုပ်ငန်းလောက်ကင်တာ3အိမ်ပဲကျန်ရှိပါတော့တယ်ကျွန်မစောနှမ်းပါ